Today, Tuajaro, Jero, more physical in Pyogema, Jero Chapter One, if you do, Trevdia, classical physical to Kore. Classical physical Mangaro, a tesima Pyogan and Chadu, more and visit my Pyogare. D to Kulonga, D chapter to Kulonga, Warobu, Dichea, Tata, video fine, Yabi Dwabi. Taja, Akua, Texune, Tenebos and Dame, Hobby, Matthias Composer, Agents and the Dekunde, large numbers of free electron. A yezo. တတူတွေအကြောင်းကိုကျွန်တော်တတူဆိုတာထက်ဒရပစ္စည်းတွေအကြောင်းအရင်လေ့လာမယ်ဒရက်ဆိုတာကဘာဖြစ်လို့လေ့လာလာလဲဆိုလို့ရှိရင်ကျွန်တော်ကကလပ်စကယ်ဖစ်စစ်မှာကျွန်တော်ငယ်တော့ကြက်ခဲ့တယ်အက်တမ်ဆိုတာအသင်းငယ်ဆုံးဆိုပြီးကြက်ခဲ့တယ်ငါးနှစ်လောက်ကသူတွေသိပ္ပံမှာကြက်ခဲ့တယ်နော်ပြီးလဲပြီးတော့နည်းနည်းလေးတန်းကြည့်တာရောခါမှာအီလက်ထရွန်ရဲ့ပရိုတွန်ရဲ့နျူတရွန်ရဲ့အခြေခံက
프로톤과 뉴트론 하 페노멘은 못 허부. 아테마 차도 피시리 탐만 미로 방원 퍼지니레. 아라고 바로 걸래 소루쉐. 두디 페노멘은 못 허대 파티클 소라 부두와 따뜻 뻬나이네. 모던 피시스가 따뜻 뻬라나이네. 다 소루쉐루쉐 제 뻬바메. 페노멘에 짜래 아몽네 페노멘에 못 짜래 아모. 아체간 뻬메 소루쉐 클레로 나래 앙 뻬체 빠우시 내롱네. 고자비 뻬베메. 뜰롱아 종지 뻬 티단 바마 못 체다오. 하자, 종이에디단자로저로사사레안에공네티야나사사아묘사오못뚜야메종지베뚜야알렉트론디로베알렉트론타마코세레데가나우테인터넷스트럭처소레야무시데쳇나르고아자로발레소루시프로톤네뉴토마로인터넷스트럭처소레나우아묘사타묘뚜아뚜이쳇다빠우시보빠우시우사네사네네데체체마종공라에쳇다네뚜이라레아라오묘라다소인페네메네바디게네 ဖနမနဲ့ပါတီကယ်မဟုတ်တာနဲ့ကလေးတို့ခွဲခြားသိရှိရပြီဒါကြောင့်ခြေစသည်မိမက်တာရေးစ်ကဘိုးဆိုအက်တမ်မက်တာတွေကိုဘာဖြစ်လဲဆိုလို့ရှိလို့ရှိရင်ဘာနဲ့ဖွဲ့စည်းကြလဲအက်တမ်နဲ့ဖွဲ့စည်းကြပြီးတော့ဒေကွန်တိန်သူတို့မှာဘာပါလဲဆိုရင်လတ်နမ်ဘတ်စ်အော့ဖရီအီလက်ထရွန်ဒါကလေးတို့ပြောပြီးသားသူတို့အက်တမ်မှာဆိုလို့ရှိရင်နော်ဘာတွေရှိလဲဆိုအလယ်မှာနျူကလီးယားရှိတယ်တိပိသားမို့လ
ရှင်တယ်နော်ဟုတ်ပြီသူ့ဘယ်သူကလှက်ပတ်နေလဲဆိုအသက်တင်အမနှစ်စစ်ဆောင်တဲ့အီလက်ထရွန်ကလှက်ပတ်နေဒါကလေးတီးပြီးသားနော်အဲ့ဒီအခါမှာကျွန်တို့ရဲ့ matter မှာဆိုလို့ရှိလို့ရှိရင် free electron တွေအများကြီးပါဝင်တဲ့ atom တွေနဲ့ဖွဲ့စည်းထားပြီးသားပါတဲ့ဟုတ်ပြီလားအခုဒီချေတို့ခက်ပြက်အမုံလေးမှာတော့များပြားလာတဲ့ atom တွေပါတယ်ရှင်းတယ်နော်ဒါပြောပြီးသားပဲ okay electrons are liberated အခုက electron အကြောင်းပြောမယ် liberated from hot body liberate ဆိုတာလွတ်မြောက်တာ imminent တူတူပဲလွတ်မြောက်တယ်ဆိုစကားလေးကတိတ်လှတာပဲသူ့ကိုအရင်တော့ဖမ်းထားလို့ပေါ့ဟုတ်နော်ထောင်ကနေလွတ်လာတယ်ဆိုတော့ထောင်ကျတာသူ့ဖမ်းထားပြီးတော့မှထောင်ကလွတ်လာမှာမဟုတ်ဘူးလားဒါကြောင့်ချက်တို့မှာ atom တစ်မျိုးရှိပြန်ပြီချက် electron magnetic အခန်းမှာသိမှုလေ free electron နဲ့ bound electron ဆိုသိမှုလေ bound ဆိုတာခြိနှောင်တာစီးထားတာမထွက်နဲ့တုတ်ထားတာ free electron ကခြိနှောင်မှုအားလွတ်ထွက်သွားပြီးတော့เนาะ